အာပရမထောအရလေးဆိုရင်ဒီမှာပဲကြည့်လိုက်ပါဘာအော်ကွင်နေအပြီးတမအတင်တယ်ဆိုလို့ရှိရင်ဒီဟာဆန့်နော်ဒီဒီစာဘက်ကစပြီးတော့အလွတ်ကျတာဘာကွင်နေကြတော့လဲဆယ်နှစ်ဆယ်နှစ်ဆယ်နှစ်အွယ်အာနော်နော်နော်တဘောပေါ့ခွတော့မလွယ်ဘူးပေါ့ဒါပေမဲ့ အဲကျက်ဆိုင်ရရှိတာတွေကိုငယ်ငယ်ရကြက်ထားတော့စိတ်ထဲမှာတော့စွဲတာပဲအဲတော့ quyển နေပြီးတော့အသင်တဲ့ခါမှာဒီစာပိုင်ကလေးကစပြီးတော့ကြက်ထားအဲဒီစာပိုင်ကလေးထဲမှာနှစ်ပိုင်းပါတစ်ပိုင်းကပဏာမရတဲ့ပဏာမဆိုတာရှီခိုးတာပဏာမပဏာမဆိုတာစလုံးကရှီခိုးတယ်လို့တိပြန်ရတယ်အဲပဋိဉ္ချင်ဆိုတာက

ကနောတမအဘိဝဒိယဘာသိတ်တံအဘိဝဒိယဘာသိတ်တံအဘိဓမ္မထသင်္ကဟံအဘိဓမ္မထသင်္ကဟံဒါလိုမျိုးစာပေတွေဒုလိုလေးရေးတာအောင်ဒါသာထာလို့ခေါ်တယ်အချင်းကြောက်ပါလားတခေါက်လိုက်စည်တမ္မာတမ္ဗုဒ္ဓမတုလံကမ ตมบูดาเมตุลาตาตาดมะกโนดมะตาตาดมะกโนดมะอภิวาดียทตังอภิวาดียปเทตังอภิธรมะทาติงคะอภิธรรมะทาติงคะหะต่ข้อบัญญัตยังไงตัมมาตับูดามตุลาตาตาดมะกโนดมะ ဘိဝဒိယပါသိတံအဘိဓမ္မထသင်္ဂဟံကဲကာမတံဗုဒ္ဓကတော့မာမတူလန်းစားဒီမှာကကွန်ထရက်ရှင်ဖြစ်နေတာပေါ့နော်ဒီပုံမှန်တည်တည်တယ်ရှိတယ်တာမတံဗုဒ္ဓံအဲဒီ လေဒီတည်းနဲ့ဗာနဲ့ပေါင်းထားလေဆိုအာနဲ့ပေါင်းထားတာအာနဲ့အဲနောက်ကအာကတူလာနဲ့တွေ့တော့အတူလန်လို့တွေပြန်နော်အတူလန်အတူလန်နော်တူလာဆိုတဲ့စလုံးကချိန်နေလို့တွေပြန်တူလာဆိုတဲ့စလုံးကချိန်နေချိန်တယ်လို့တွေပြန် အဲ့ချေအောင်အထည့်လိုက်တဲ့အခါကျတော့အတူလဖြစ်ရတယ်အတူလချိန်တွေ့လို့မရဘူးလို့တွေပြန်ရအဲသမာတံဗုဒ္ဓဆိုတာကခေါင်းလို့တွေပြန်ရတယ်သမာတံဗုဒ္ဓဆိုတာဖေရ အတုလားဆိုတာကချိန်တွယ်လို့မရဘူးဆိုတော့အတုမရှိဘူးလို့ထည့်ပေးရတယ်တတ္တမားဆိုတာတတ္တမား၃ပါးတတ္တမား၃ပါးသိတယ်だเนาะအဲအဲ့ဒီတတ္တမား၃ပါးเนี่ยတဆိုတာအတုတကွာလို့ထည့်ပေးရတယ် ကနုတ္တမမှာဌနာအုတ်တမကနဆိုတာခိုင်းလို့ရပြန်တယ်ပါဠိစလုံးကကနပါဠိစလုံးကကနပမလိုခိုင်းအုတ်စုအဖွဲစီလို့ရတယ်ပြန်တယ်အုတ်တမဆိုတာမြတ်တယ်လို့ရတယ်ပြန် အဲ့ဒီဒီစားဘိုက်နှစ်ဘိုက်ကစီကူတာလို့ပြောတာအဲ့တော့သူ့ဘာသာပြန်တဲ့အခါမှာအဲဒီကဲမှာဝတ်မပါဘူးဟောနော်အဲသူ့ထည့်ပြီးတော့ဘာသာပြန်တယ်ဝတ်တကူထည့်လိုက်တယ်ဝန္ဒာဆိုရင်စီကူရလို့ထည့်ပြန်ရတယ်ဝန္ဒာဆိုရင်စီကူရ ဝန္ဒာဆိုတာရှိခိုးခြင်းဓာတ်ပဲတော့ဝန္ဒာဆိုတာဓာတ်ပဲမှုပဲနောက်ကမိဣလို့တွေပြရအောင်ဝန္ဒာမိဝန္ဒာကရှိခိုးမိရဣနောက်ကမိရှိတော့ခြေခံအတန်းရှိပေါ်လာတော့ဝန္ဒာမိပြွားရမယ်ဝန္ဒာမိရှိခိုးပါဣရှိခိုးရရိုးရိုးလေးမဟုတ်အထူးသဖြင့်ရှိခိုးပါတယ်လို့အ దే ပဲရကျွန်တော်ရှေ့အဘိဆိုတာနေထည့်ပေးလိုက်အဘိ အဘိဝန္တာမိရှိခိုးပါ၏တရားမိဦးပါဆက်တဲ့အတွဲကြောင့်အင်းသူ့ရဲ့ကတ္တာပုက First person အာဟံမယ့်ပြန်ရောအာဟံအာဟံငါဒီဝန္တာမိရှိခိုးပါ၏အဒီဒီနှစ်ကြောင်းထဲမှာအင်းကတ္တာပုကလည်းမှာပါဦး၊ကြိယာပုကလည်းမှာပါဦး။တို့ဆောင်ဒီမှာဒီစကားလုံးလေးကိုကြည့်ပြီးတော့ထည့်ရအောင်နော်။ ဒီစကလုံးလေးကအမိဝရဒီယရှ िख ိုးပြည့်၍လို့အဲဒီပြန်အမိဝရဒီယရှ िख ိုးပြည့်၍အဲနော်အဲဒီစကလုံးလေးကိုကြည့်ပြီးတော့အဟံနဲ့ဝန္တာမိထည့်လိုက်တာဗောအဟံငါသည်တာကတ္တာပုထည့်ပေးထားတာအတုလမ်းတာဒါတရားဘာသာပြန်နဲ့အတုမရှိတော့လို့ဒီပြန် သာမ <rul> ာတော့စေချိုးဝေးပြန်တော့ပြန်ပဲရည်တူရှိတော်မှာမူသားတော့အတူလံအတူမရှိတော့သာမာတန်ဘုဒ္ဓံမြတ်စွာဘုရားကိုအဘိဝန္ဒာမိရှိခိုးပါ၏ဟောအဟံငါသည်သာမာတန်ဘုဒ္ဓံမြတ်စွာဘုရားကိုအဘိဝန္ဒာမိရှိခိုးပါ၏ဟာအဟံငါကတ္တာဘု အဘိဝန္ဒာမိယခရိယာပုဒ်တမတမတံဗုဒ္ဓံအကံပုထို့မှအတုလံအတုမရှိတော့ဖရာကိုရှိခိုးပါရလို့တည်းဗျာတမတံဗုဒ္ဓမတုလံနာဖရာလည်းရှိခိုးတာလားဆိုတော့ဟုတ်ဘူးအသတ္တရမကနုတ္တမသာဆိုရင်အတုတော်ကွားဖြစ်တော့လို့တည်းဗျာသတ္တရမ အာတတ uh, ္တမဆိ ade, ုတ no? uh, ာတတ္တမ၃ပါးပြီးတော့မှတွေးလိုက်အောင်နော်ဂနုတ္တမဆိုတာဘုဒ္ဓမဆိုရင်မြတ်တယ်ဂနာဆိုရင်ခိုင်းပေါ့နော်အဲဂနုတ္တမဆိုတာဘာပြောရလဲဆိုရင်အရိယတန် γα ကိုပြောတယ်အဲကြောင့်သတတ္တမဂနုတ္တမဟိုဘယ်လိုဘာသာပြန်လဲဆိုရင်တတ္တမ၃ပါးမြတ်သောအရိယဂိုင်းနဲ့တကွာဖြစ်တော်မူသော ဘုရားရင်ရှင်းခိုးတာမဟုတ်ဘူးတတရတမဂနုတမမှာပေါင်းလိုက်လို့ရှိရင်ဒီရတနာ၃အလုံးပေါင်းသွားတာပေါ့ရတနာ၃အလုံးပေါင်းသွားတယ်ဘုရားတရားတန်ခါအဟံငါဒီဝန္ဒာမိရှင်းခိုးပါဤပါအောင်ရှင်းခိုးတာလဲဆိုတော့တမ္မတံဗုဒ္ဓမတူလံတတရတမဂနုတမဒါကြောင့်ဒီမှာဘာသာပြန်ထားရတယ်တမ္မတံဗုဒ္ဓမတူလံတတရတမဂနုတမကိုဘာသာပြန်ထားတာငါဒီဆိုရင် ထဲထားရရမှာလက်တဲ့ ქვენ ပြရတာစီခိုးပါကြီးကလည်းဒီစာပိုင်ထဲမှာမပါအောင်ထည့်ထားရမှာလက်တဲ့ ქვენ နဲ့ပြရတာအဲဒီထဲမှာရှိတဲ့ဟာကိုအတုလံပြန်ပဲမရှိတော့လို့ဘာသာပြန်တယ်ငါကနုတ္တမံကိုတတ္တမံသုံးပါမြတ်တော်အရိယဂဏ်နဲ့တကွာဖြစ်တော့လို့ဘာသာပြန်တယ်တာမတံဗုဒ္ဓံကိုမြတ်စွာဘုရားကိုလို့ဘာသာပြန်တယ်စီခိုးပါကြီးဆိုတာထဲထား အာတာန uh, am uh, ာတံဗုဒ္ဓမတုလံတရတသမဂဏုတမံအံဒီနှစ်ပိုင်းရဲ့ဘာသာပြန်အဒီအထီးပေါ့အဲနော်ပိုင်းကပဋိဉ္ဈဉ်းမို့နော်ဘာသိတ်တံအဘိဓမ္မထအသင်ကဟံဘာသစွာလေးကရုပ်ပဲဘာသစွာရုပ်ပဲဘာသစွာပြောလို့ထိပြန်နောက်ကတန်င့ဝိပ္ပံ အနာကတ်ကိုဖော်ပြတဲ့အာရှဝိပါဒာအနာကတ်ဝိပါဒသူက first person အနေနဲ့ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ကတန်းပုတ်ကလည်းအဟံပဲဖြစ်ရမှာလေ I မဟုတ်အဟံငါဒီသာတိတ်တန်သာတိတ်တန် မေဆိုအံ့လို့တဲ့ပြန်ရတယ်။ဘာသာကပြောပါနော်။တန်ကလဲမိပါ။ပြောလဲမိပြောအံ့။ဘာသာကပြော။တန်ကလဲမိ။လုံကြီးတင်ရပေါ်လာတာ။ဘာသိတန်ပြောအံ့။အဟာင္ကတားဖို့ဒီထဲမှာတော့မပါဘူး။အဟံကတားဖို့ဘာသိတန်ပြောအံ့။ဘာကူပြောမှလဲဆိုတော့ဒီမှာအဘိဓမ္မဋ္ဌသင်္ဂဟ။အဘိဓမ္မဋ္ဌသင်္ဂဟကိုရွတ်မိတယ်နော်။အဘိဓမ္မဋ္ဌသင်္ဂဟကိုရွတ်မယ်။ဒါဒီမှာ အဘိဓမ္မာသင်္ကချံကိုဒါအဘိဓမ္မာထသင်္ကကိုဘာသာပြန်တာအဘိဓမ္မာထသင်္ကအဘိဓမ္မာထသင်္ကချံကိုအဲအဲ့ဒါမှမှသူကအဘိဓမ္မာထသင်္ကဆိုတာဗာလဲဆိုရင်အဘိဓမ္မာဒေသနာအချင်းချုပ်ဒါကဘာသာပြန်ထားတဲ့ဘောဒါကပါဠိစလုံးအဘိဓမ္မာဒသင်္ကဒါစာအုပ်မှလို့ကျမ်းလို့ဘာသာပြန်အောင်အဘိဓမ္မာဒသင်္ကချံကိုဒီဘာဋိဒ္ဒန်လေးကိုမိတ်ဆိုအောင်လို့ပြန်ထားတာ အဒီအဘိဝါရိယကတော့ဆ िख ိုးပြီးပြီအာတမ္မတံဗုဒ္ဓမတုလန်တတ္တရမဂနုတ္တမအဘိဝါရိယဗာဒိတံအဘိဓမ္မဋ္ဌသင်္ခဟံဒါပရမတ်နှစ်ပိုင်းကဖျားရှိခိုးတာဖျားတရားတန်ကယရဏ၃မအောင်ဆ िख ိုးတယ်အဒုတိယနှစ်ချောင်းကအာဒုတိယနှစ်ချောင်းကအဘိဓမ္မဋ္ဌသင်္ခဟူရေးမယ်เนาะအဘိဓမ္မ ခဏချမ်းရဲ့အနည်းချက်ကိုရေးမယ်လို့ပြောတယ်အာအဟာငါတီဆရာမှာငါတီဆိုတာဘာတူလဲလို့မေးစားရှိတာပါเนาะအဲအဲ့ဒီအဗိနမံထာသင်္ခာကျမ်းရဲ့ဏိဒန်းပေါ့เนาะဒီဏိဒန်းကဗာတွေ့ရလဲဆိုတော့အနုရုဒ္ဓမတိ အဟံအာဒီဆိုတာဘာတူလဲဆိုရင်အနုရုဒ္ဓဗျာလဲတဲ့ကအနုရုဒ္ဓမဟုတ်သီဟိုကျန်းနဲ့သီဟိုကျန်းမူလတော်မှကြောင်းတိုင်းမှနေတဲ့အနုရုဒ္ဓသီဟိုကျန်းမူလတော်မှကြောင်းတိုင်းဒီသာအုပ်ကိုရေးမယ်ဒီသာအုပ်တော့ဟဲ့မဟုတ်တခြားဇာအုပ်တွေလေဒီသာတော်ရေးထားတယ်ပရမထဝိနိစေယကျန်းနာမရူပ ရိစီရခြင်းတခြားသာ ਉ တွေလည်းရေးရမှာဒီသာ ਉ တွေမှာတော့အဲ့နှစ်အုပ်ပြန်အဲ့အဲ့ဒါလေအပြီးတမှန်တဲ့ပတ်သက်တဲ့ဟာအာအဲ့ဒီသာ ਉ တွေလည်းရေးတယ်အခုဒီသာအုပ်ကိုလည်းရေးတယ်ဒီသာတော့ပဲရေးတာအနုရုဒ္ဓမထေငါရေးမယ်ဆိုတာငါသာဘယ်လိုလဲဆိုရင်အနုရုဒ္ဓမထေဘာကြောင့်ရေးရတာလဲဆိုရင်ဒီတက္ကရာတယောက်က တောင်းမှန်လို့တဲ့ရေးပြဖို့တောင်းမှန်လို့ပေါ့နော်အဲဒကာရဲ့နာမည်ကနံပတီတီပေါ်ပါပဲနံပဆိုရဲဒကာတောင်းမှန်တဲ့တွဲကြောင့်ရေးမယ်အဲ့တော့ဒီဒီကျမ်းလေးကိုဒါအဘိဓမ္မာသင်္ဂဟလို့ခေါ်တယ်ဒီကျမ်းလေးကအဘိဓမ္မာသင်္ဂဟအဘိဓမ္မာရဲ့အဘိဓမ္မာခုနှစ်ကျမ်းရှိတယ်လေခုနှစ်ကျမ်းရဲ့အနည်းဆုံး ခွန်ချာရဲ့အနေဆုံးရေးတဲ့စာအုပ်လေးအများကြီးရှိတယ်။အဲ့ဒီတဲမှာမှဒီအဘိဓမ္မာထသင်ခန်းစာကစာနဲ့ ਨਾਲ လဲနည်းနည်းလေးမြူရဲ့ပါဠိစာအုပ်မှာစာနဲ့ ਨਾਲ ဘလောက်ရှိလဲဆိုရင်168မျက်နှာရှိတယ်။စာမျက်နှာလေးကိုဂျင်းချင်းလေးတွေပေါ့နော်10လောက်စာမျက်နှာမဟုတ်ဘူး

အချက်လက်တွေရတော့ဒီကြကြအဘိဓမ္မာခုနကျမ်းအနှိစ္စအချက်လက်တွေအများကြီးပါဝင်နေတယ်ပေါ့။စုံကုန်ပြီတလောက်ရှိတယ်။စုံကုန်ပြီတလောက်ရှိတဲ့အတွဲကြောင့်ဒီစာအုပ်ကလေးကိုကာကနနာတိမယ်ဆိုရင်နားလည်မယ်ဆိုရင်တဲ့။ဟုတ်အဘိဓမ္မာခုနကျမ်းကိုလေ့လာတဲ့အခါမှာအစဉ်ပြေဒီစာအုပ်ထဲကအချက်လက်တွေကိုနားမလဲပဲနဲ့ အဲဒီကျမခொဏကျောင်းတော့တော့ပြီးလေးလာမယ်ဆိုရင်တိတ်မလွယ်ဘူးတဲ့အဆင်မပြေလောက်ဘူးတဲ့ဒီစာအုပ်ကလေးကရောလီအထောက်ကိုပြတယ်ဒါကြောင့်မလို့ဒီသာသနာတစ်ချောင်းလုံးမှာနော်ဒီစာအုပ်ကလေးပေါ်ပြီးတဲ့နောက်ပိုင်းမှာဒီစာအုပ်ကလေးကတော်တော်များများအာဒီစာအုပ်ကလေးကတော်တော်ထင်ရှားတဲ့စာအုပ်ပါအဲဒီစာအုပ်ကိုဦးဇင်းကသူစာအုပ်အစအတိုင်းလေးလာမှာပါနော်သူစာပိုက်ဒီတိုင်းပါနော် ကူတာပထမဆုံးစာပိုက်ပဲပထမဆုံးစာပိုက်ကတော့ပဏာမပါနော်စီခိုးတာဒါကဒီဗောရဘသာနဲ့ပတ်သက်တဲ့စာအုပ်တွေမှာဆရာတော်ကြီးတွေစာရေးတဲ့အခါမှာထုံးစံတိုင်းဒီမှာအဲ့လိုဘုရားတရားတန်ခါကိုစီခိုးတယ်အဲ့ဒါပဏာမလို့ခေါ်တယ်ပြီးတော့မှဘာကိုရေးပါမယ်လို့ပြောတယ်ဘောကံဂရိပေးတယ်အဲ့ဒါပရိညာဉ်လို့ခေါ်တယ် အဲတခ uh, ါလားဆိုကြရအောင်။တမ္မာတံဗုဒ္ဓမတုလံ။တမ္မာတံဗုဒ္ဓမတုလံ။သတ္တဓမ္မကနုတ္တမံ။သတ္တဓမ္မကနုတ္တမံ။အဘိဝါဒီယဘာသိတံ။အဘိဝါဒီယဘာသိတံ။အဘိဓမ္မထသင်္ဂဟံ။အဘိဓမ္မထသင်္ဂဟံ။အဲတခါပြန်ဆိုကြပါမယ်။တမ္မာတံဗုဒ္ဓ

ဒီတော့တမျက်နာကိုကြည်လိုက်လို့ရှိရင်စိတ်ပန်းဆိုပြီးတော့ပါစိတ်ပန်းပေါ့နော်ဒီကုပထမ3မျက်နာမှာစိတ်ပန်းလိုရေးမထားဘူးသာရိဝေဠာလေဆိုရင်ဗိဒံမထထင်กาကတို့ရေးထားတယ်အဲဒီပထမ3မျက်နာဒီစာပိုင်းနောက်ခုကပေါ့နော်ဒီတနည်းရမယ်ဆိုဂါထာနှစ်ခုကဒီစာအုပ်တအုပ်လုံးနဲ့ဆိုင်စိတ်ပန်းလေးအတွင်းထဲနဲ့ဆိုင်တာမဟုတ်ဘူးစာအုပ်တအုပ်လုံးနဲ့ဆိုင်တယ် အဲအားကြောင့်သူကဟိုစိတ်ပိုင်းဟိုစိတ်ပိုင်းနဲ့လည်းမဟုတ်ဘူးတော်အောင်လုံးနဲ့ဆိုင်တယ်တော်အောင်လုံးနဲ့ဆိုင်တဲ့အကြောင်းအရာကိုအချင်းချုပ်ပြီးတော့ပြောတာပြောရဲဆိုတာဒီစာအုပ်မှာဗာရေးမယ်ဆိုအောင်ပြောပြဒီစာအုပ်မှာဗာအကြောင်းအရာတွေရေးမယ်ဆိုအောင်ပြောပြတယ်ဒီစာပိုင်းကအဲအဲဒီဟာကတော့ဆီခိုးတယ်ပေါ့နော်သူဒီစာအုပ်ကိုရေးမယ်လေဗျာ အတူစားထဲမှာပြောမဟားလိုက်ဆိုကြည့်တထဗုဒ္ဓဘိဓမ္မထာတထဗုဒ္ဓဘိဓမ္မထာသတုဒံပရမထတောသတုဒာပရမထတောစေတံစေတသိကံရူပံစေတံစေတသိကံရူပံနိဗ္ဗာနမိတိတပဌံ နိဗ္ဗာန်မီတိတပတာတထဝုတဗိဓမ္မထာတထဝုတဗိဓမ္မထာစတုတ္တပရမထတောစတုသာပရမထတောသေတံစေတသိကံရူပံသေတံစေတသိကံရူပံနိဗ္ဗာန်မီတိတပထာ

ဒီမှာ contraction ဖြစ်နေတာနိဗ္ဗာန်ဏနိဗ္ဗာန်ဏအီဒီပေါ့နိဗ္ဗာန်ဏအီဒီပေါ့တွဲလိုက်တော့နိဗ္ဗာန်ဏမိတိဖြစ်သွားတယ်အဲဒီစလုံးမှာတတ်ထဆိုရင်တဆိုရင်ထူလို့တွေပြန်နောက်ကထကဆက်လာတာပြန်တော့တောင်းွင့်ပွားပေါ်လာတော့တတ်ထထူနိုင်လို့တွေပြန်ဒီမှာဘာသာပြန်ထားတာကြည့်ပါထူနိုင်ပေါ့ ဟုတ်ないဆိုရင်ညွှန်ပြရတယ်။ဘာညွှန်ပြရလဲဆိုရင်ရှေ့မှာပြောတာဒီစာအုပ်ကိုရေးမယ်လို့ပြောနေတာ။အဘိဓမ္မာတသင်္ခါကိုရေးမယ်။အဘိဓမ္မာတသင်္ခါမူရင်းစလုံးနဲ့တိတိတန်ရဝိပတ်ပဲ။အဘိဓမ္မာတသင်္ခါပါဠိစလုံးကအဘိဓမ္မာတသင်္ခါဗမလိုဘာသာပြန်တော့အဘိဓမ္မာတသင်္ခါကျမ်းကိုဆိုတာကဒီတိတိတန်ရနေထွက်လာ။ဝိပတ်ပေါ့။အာအဘိဓမ္မာတသင်္ခါကိုရေးမယ်ဆိုရင်အဲ့ဒီနိုင်လို့ထဲပြန် အဲ ema, ーー့ဒီကျမ်ーーးထဲမှーーာဝုဒ္ဒဘိတံမထာအဲ့ဒါဒီမှーーーာလေ contraction ဖြစ်နေတာဝုဒ္ဒနော်ကအအာနဲ့ဘိနဲ့ဂျမ်းပါအာလေးတစ်လုံးရှိတယ်သူကပြောင်းလာအဲ့ဒါဝုဒ္ဒဆိုတာစိုအပ်ကုန်သောလို့ဒီပြန်ဝုဒ္ဒစိုအပ်ကုန်သောဒီမှာဘာသာပြန်ထားတယ်ဝုဒ္ဒစိုအပ်ကုန်သော နော်အဘိဓမ္မထာအဘိဓမ္မထာကိုဘလိုဘာသာပြန်လဲဆိုတော့အဘိဓမ္မာဤအနက်တို့သည်ဒီမှာအဘိဓမ္မာဤအနက်တို့သည်ဆိုရင်အဘိဓမ္မထာကိုဘာသာပြန်ရလဲနော်ပရမထာတော့ရဲ့နော်ပရမထာဆိုတာပရမတ်ပဲတော့ကိုအားဖြင့်လို့ဘာသာပြန်တယ်ပရမထာတော့ပရမထာအားဖြင့်ပရမတ်အားဖြင့် ဒီမှာစတုဒ္ဒာတဲ့နော်ကြောချမ်းလိုက်မယ်ဒီဒီမှာဒီမှာစတုဒ္ဒာစတုဒ္ဒာရဲ့စတုကလေးလို့တဲ့ပြန်ဒါဆိုရမတੁੰကြီးတဲ့ဟာကွဲပြားတယ်လို့ပြောတာစတုဒ္ဒာဟိုလေးပါးအပြားရှိလို့ပတ်တာပြန်စတုဒ္ဒာလေးပါးပြားရှိအဲလေးပါးဆိုတာဘာလဲဆိုရင်ဒီကလစ်ထုတ်ပြတယ်စိတ်တန်စိတ်တမူရင်းစလုံးမဲ့တိတိတင်ကဝိဘဆက်တာ ปรมวิปัณน์บ่เนาะติเสตติยะနေအံပြောင်းစိတ်တန်နာစေတသိကမူရင်းစလုံးမဲ့အဘောဝတိတ္ထင်ဝိပัณน์နာတိဝိပัณน์ဆက်တယ်အာရူပံအဘောဝဝိပัณน์မေဘန္နမီတိမှာເນບານນမူရင်းစလုံးကစိတ်တာစေတသိကရူပເນບານအဘောဝတိတ္ထင်လေးດີညာဝိပัณน์နာပရမဝိပัณน์အာစိတ်တန် စိတ်၎င်းအဲ့ဒီဝိဘတ်ကိုဘာ lambda ပြောင်းအာစတတိကံစတတိ္တ၎င်းအဲ့လို list ရေးတဲ့ခါမှာအဲ့ဒီစလုံးတွေရတော့မှာပထမဝိဘတ်ဆက်တယ်စိတ်တန်စိတ်၎င်းစတတိကံစတတိ္တ၎င်းဒါစိတ်ဒီဟာကစိတ်တဆတတိကရူပနိဗ္ဗာန်ဒါဒီစိတ်တနဲ့အတူတည်းလေပုံလုံးလေးနေရမလို့အန်ပြောင်းလာ စိတ်တန်စိတ်၎င်းစติတိကံສະတတိကံရူပံရုပ်၎င်းနိဗ္ဗာန်နိဗ္ဗာန်၎င်း ඊ တော့ပြန်ပေါင်းလိုက်တော့ इती इदो ပေါ့နော်တပ်ပ္ပဌာတဲ့ခတ်သိန်းသောအပြန်အအဖြစ်ဒီမှာခတ်သိန်းသောအပြန်အအဖြစ်အကုန်လုံးပေါ့ပေါင်းလိုက်လို့ရှိရင်ဘလောက်ရှိလဲဆိုရင်သတုဓာလေးပါအပြန်အအဖြစ်နော်အဲဒီမှာပြောပြမယ်ဟာဒီကြဒီစာအုပ်ထဲမှာပြောပြမယ်ဟာ၄မျိုးပေါ့နော်ဒါပရမတ်၄မျိုးပြောပြတယ်ဒါပေမဲ့ အကောလုံးကိုဆောင်ကြည့်ရင်တော့ဒီစာအုပ်လေးတမ်းမှာပရမတ်လေးပါတယ်ပရမတ်အကြောင်းတွေအထူးသဖြင့်ပရမတ်အကြောင်းတွေပြောတယ်ဒါပေမဲ့ပိညာအကြောင်းလေးပြောတယ်ဒီလိုလိုပြောတာမလို့ဒါနဲ့ပတ်သက်ပြီးတော့အဖွင့်အဖွင့်ကြတော့တွေးရနိုင်မှာပေါ့အခုဒီမှာအဘိဓမ္မာထသင်္ခါကျမ်းမှာစာအုပ်ထဲမှာပါရစာပိုင်းနှစ်ပိုက်ပါပေါ့ အာပထမဓမ္မဘိုက်ဒါဒုတိယဓမ္မဘိုက်နော်အဲ့ထဲမှာစလုံးလေးတွေပေါ့နော်သံဃာတံဗုဒ္ဓါတို့အတုလာတို့တတ္တဓမ္မါတို့အဘိဓမ္မာထင်္ဃာဟာနော်စေတစေတတိကရူပနိဗ္ဗာန်ဒါရယသဘောတရားပြောရင်နည်းနည်းကြဲတာအဲအရာတွေကိုရှင်းပြရတဲ့စာအုပ်ကြီးရှိတယ် တောရဒီမှာတော့ဒီဆောင်ကလေးကဘယ်လိုပဲရေးပါလေဒီစာပိုက်တွေကဒါဘာသာပြန်ထားရမှာပဲလေဒါရှင်းရှင်းပြန်တာမဟုတ်သေးဘူးဒီစာဒီစာပိုက်ကလေးကိုဘာသာပြန်တာပဲရှိ ဒီသာ ਉ ကအရှိပြုတင်ကြိုးတဲ့ဒီဗမာပြည်မှာရေတကုန်စည်းမှာဝယ်လို့ရတယ်အဲဒီဂုဏကအဘိဓမ္မထင်ကဟာကိုရှင်းပြတာစာရေးပြီးတော့ရှင်းပြအဲဒီစာအုပ်ထုတ်လဲရှိတယ်ဗျတချမ်းစာအုပ်တွေလည်းရှိတယ်ဒါကတော့မဟာကံအောင်ဆရာတော်ရေးတာဒီမှာစံပြဆရာရှင်ဇနဂဗေးယွန်သာ အဲ <OR> example, s, ့တော့ဘာသာပြန်ပြရတယ်။ဘုရားအတိုင်းပါအဟံငါသည်အတုလံပြန်ပဲရည်တူရှိတော်မှာမူတော့အမှုထာတော့တတ္တရမဂနုတ္တမဒါဘာသာပြန်ပြရအောင်ဒီစာအုပ်ရေးပုံဘာသာပြန်ပြအဲ့ပြီးလို့ရှိရင်ဒီနေရာကခက်စက်အသေးလေးကိုရှင်းပြအဲ့ဘေခုဘောရိဒါလေအသိဉာဏ်ကိုးပိုင်းကိုရေးထားတာရှိတယ်နောက်မှဦးစဉ်

big body ရဲ့အစာအုပ်မှာ roman letter နဲ့ရေးတယ်။ဗမာစလုံးနဲ့မရေးဘူး roman letter နဲ့ရေးတယ်။ဒီမှာ atulan ဆိုရင် a ပေါ့နော် t u ဒါ l လန်ကျတော့ l နဲ့နောက်ကတိရေတဲ့တင်ကိတန်းဟုတ်အစအပေါ်က dot လေးနဲ့ရေးတာပေါ့နော် atulan အဲဒီလိုမျိုးဒီနေရာမှာသူက roman letter နဲ့ရေးတယ်ပန်လေးပဲသူသူ့ကိုဖတ်လို့ရရင်ဒီတိုင်းပဲจำမှာ တမန်တန်ဘုရားမတူလန်တရတ္တမကနုဒ္ဓမအဘိဝါရိယပါရိသအဘိဓမ္မာရဒင်္ဂါးအဲဒီစာအုပ်မှာအင်္ဂလိပ်လိုလက်တားရေးပေမဲ့အင်္ဂလိပ်လိုရေးပေမဲ့အင်္ဂလိပ်စာမဟုတ်ဘူးဒီဒီတထိုင်းနေရတဲ့ဒီစာအုပ်ကိုရေးမယ်ဆိုရင်အဲသူတို့ထိုင်းအက္ခရာနဲ့ရေးမှာလေသီဟိုရီယားနဲ့သီဟိုအက္ခရာနဲ့ပဲဖတ်ရင်တော့ဒီတိုင်းပဲထွက်လာပဲတမန်တန်ဘုရားမတူလန်တရတ္တမကနုဒ္ဓမအာခေါင်းကိုသီဟိုလိုလဲတမန်တန်ဘုရား တရမာလိုလဲတာမတန်ဗုဒ well ္ဓ <principio Bernard ino> <till> ားထိုင်းလိုလဲတာမတန်ဗုဒ္ဓားပဲအမေရိကန်လိုလဲတာမတန်ဗုဒ္ဓားပဲခေါ်မှာပဲ။အဲဆလုံကတော့ဗမာဗမာဆလုံသုံးတာ။ထိုင်းကထိုင်းဆလုံ။အဲဒီညားလေးမှာတော့သူက Roman letter နဲ့ရေးတယ်ပါဠိပဲ။ပြီးတော့မှဒီစာပဲကိုဘာသာပြန်ပြ။ဒါဘိက္ခုဗောဓိစာအုပ်မှအဲ့လိုရေးတယ်။အဲအဲ့လိုရေးပြီးတော့မှသူကလေအောက်ကဖုနှုတ်မှဒီဒီကက်ဆက်လေးတွေကိုသူကရှင်းပြ ရှင်းပြပုံကကုနာဘာမာစာအုပ်တိုင်းပဲအင်္ဂလိပ်ဘာသာနဲ့ရှင်းတာနဲ့ဘာမာဘာသာနဲ့ရှင်းတာကတော့ပိုကောင်းတယ်တဝောတရားအဖြစ်တော့အတူတူပဲအဲ့ဒီ বৈ ခုボリーရေးထားတဲ့ပုံစံကဒီဘာမာဖုံးနေရေးတဲ့ပုံစံတိုင်းရေးတာပထမပါဠိပြီးလို့ရှိရင်ဘာသာပြန်ပြတယ်ပြီးလို့ရှိရင်ဒီထဲမှာအတိရခတ်တဲ့ကျကျဝန်းဝန်းတိရမယ်စလုံးလေးတွေကိုရှင်းပြတယ် အဲ来来့ဒါပဏာမနဲ့ပဋိဉင်ဆိုတာအကြောင်းရှင်းပြန်။ အရုံးဆိုင်သေးတယ်လေတော့အကျိုးတရားကဘေးရန်ကင်းတယ်နောက်ပြီးတော့သူသူပြီးမြောက်စေခြင်းနဲ့စာလဲနောက်ပြီးမြောက်တဲ့အထိရည်လို့ရအောင်ရပါဘူးအဲတုန်းကကုနာပြောတဲ့ထက်မှတတ္ထာမဆိုတာစလုံးပါတယ်ကုနာပါဠိထဲမှာအဲတတ္ထာမနဲ့ပတ်သက်ပြီးတော့ပြောပြတတ္ထာမကသူကအတုံး၃မျိုးဖြစ်သွားတော့နည်းနည်းနားတွေကထွက်သွားအောင်အဲ ဒီနေကြສະလုံး ગા ဒီမှာปริยติปฏิบัติปฏิเวราเนี่ย ਐਲੋ ပြောလိုက်ရင်အာပူပူနားလဲတာဘောเนาะဒီဒီကို wchar ့မှုတဲ့ສະလုံးအများຈາກနေကြສະလုံး ગા ปริยติปฏิบัติปฏิเวราဒါပေမဲ့ဒီສາວເທມາຕົງຫນາကတັດ္တະມະນະတັດ္တະມະຕົງມາတັດ္တະມະນେတကွာဖြစ်တဲ့ ဖះရအကိုရှိဖို့ပါလိမ့်လို့ပြောတာ哦ဒီမှာတဏ္ဍာတဗုဒ္ဓမတုလန်တတ္တဓမ္မကနုတ်တမအဲတတ္တဓမ္မဆိုတာဘာလဲဆိုရင်ပရိယတ္တိပฏิပတ္တိပရိဝေရာဒီတကားဒီစကားလုံးမကြားဘူးရင်တော့ဉာဏ်စီလဲဝါမှာဒါတွေကကြားဘူးပြီးတိုင်းပရိယတ္တိဆိုရင်ဖះရရဲ့တရားတော်လေပါဠိတော်အထကရာအထကရာဆိုတာအဖွင့်ကျမ်းကိုပြောတာနာပฏิပတ္တိဆိုတာသီလကျင့်တာလေပฏิပတ္တိပဲ ဉာဏ်ဉာဏ်ဉာဏ်လဲပြฏิบัติဉာဏ်တင်ဉာဏ်လဲပြฏิบัติကမ္မထာအထိုးတာလဲပြฏิบัติအဲဝိပဿနာနည်းနဲ့ပဲဖြစ်ဖြစ်တမထာနည်းနဲ့ပဲဖြစ်ဖြစ်ပေါ့အဲပြฏิบัติအဲ့တော့တရားဉာဏ်တဲ့အခါကျတော့ရောက်သွားတာပေါ့အဲ့ဒါကိုပြฏิဝေဒလို့ခေါ်တယ်ပြฏิဝေဒမှာတော့ဆိုတာမက်ဖို့နိဗ္ဗာန်ကိုပဲယူတယ်မက်ဖို့နိဗ္ဗာန် အဲ့န anyway, ာစာရဲမှာပါလေတတ္တရမဂနုတ္တမဒီမှာတတ္ထနာဆိုတဲ့စ ्लो တတ္ထနာဆိုတဲ့စ ्लो ရဲ့အဓိပ္ပာယ်ကဒီမှာပရိယတိပฏิပ္ပတိပရိဝေဓာဟောအထကရာဒီမှာအထကရာဆိုတဲ့ဇာကားကဒီတဘောကိုပြောတာဟောဒီဘုရားဟောတဲ့ပါဠိထဲမှာသွားတတ္တမဆိုတဲ့စ ्लो မျိုးပါမယ်ဘယ်လိုပဲပြောရတာပေါ့နော်အဲတတ္တမဆိုတာပါလေလို့မေးစရာရှိတာမေးစရာရှိတော့ is အထကရာဆရာဘောနော်အဲအဲစာရေးတဲ့ဆရာဖိုးကြီးနေကပါဠိတော်ပေါ်မှာအရှိခံပြီးတော့ပဲသူကရေးတာဟုတ်အဲတော့ပါဠိတော်ပေါ်မှာအရှိခံပြီးတော့အပြေပြန်ပေးတာဟုတ်တာရမဆိုတာပရိယတ္တိပฏิပတ္တိပရိဝေဒအဲ၃မျိုးရှိပါတယ်ဟုတ်နော်ပရိယတ္တိဆိုတာဘာတွေဘာတွေပฏิပတ္တိဆိုတာဘာတွေဘာတွေအဲပရိဝေဒဆိုတာဘာတွေဘာတွေဒီလိုအသေးအမျိုးကတာအထကရာဒီမူရင်းစာပေထဲမှာပါတဲ့စလုံးမျိုးကိုဒါ ပါဠိလိုခေါ်လဲ။အခုဘုရားဟောတဲ့ပါဠိတွေမှာလည်းအဲ့လိုပဲ။နော်ဒီဓမ္မဆရာတွေမှာဒုက္ခဆိုတဲ့စလုံးပါတယ်ပေါ့။ဒုက္ခဆိုတဲ့စလုံးနဲ့ပတ်သက်ပြီးတော့အကျယ်တဝင့်ရှင်းပြနေကြတော့အထကရာတွေမှာရှိတယ်။ပုံထဲမှာတော့ပါဠိမှာစာတိပိဒုက္ခ၊ญาတိပိဒုက္ခ၊မရဏပိဒုက္ခ။အဲ့ဒီခြေပြင်းတဲ့ဒုက္ခတွေအထကရာစာအုပ်တွေမှာရှင်းပြတယ်ဗျ။ အဲ့ဒီစာပေထဲမှာဂနုတ္တမဆိုတာပါတယ်အဲ့အောက်တမဆိုတာမြတ်တယ်လို့ဒီပြန်ဂနာဆိုတာခိုင်းပေါ့နော်အဲ့ဘာအဖွဲ့အစည်းပေါ့နော်အဲ့ဒါဘာလဲဆိုတော့အာအရိယာဖြစ်သူရောက်ပြီးတော့တန်္ဃာတော်အပေါင်းဂနုတ္တမပုရုဇဉ်တန်္ဃာတွေရတော့အနွယ်အနေနဲ့ပါတာဒီမှာဂနုတ္တမဆိုတာခနာခိုင်းပေါ့အောက်တမဆိုတာမြတ်တယ်ဘာပေါင်းလိုက်တော့ဘာလဲဆိုတော့အရိယာခိုင်းပေါ့ အရိယာဂိုင်းကြီးဆိုတာအရိယာဖြစ်ကိုရောက်တဲ့တန်္ကာရော်တွေမြားတန်္ကာရော်မြားနဲ့တကွာနော်မြတ်စွာဘုရားကိုရှီကိုပါတယ်ပရိယတိပฏิပါฏิပရိဝေရနဲ့တကွာတသမာ၃ပါးနဲ့တကွာတသမာ၃ပါးအရိယာတန်္ကာရော်နဲ့တကွာမြတ်စွာဘုရားကိုရှီကိုပါတယ်ဆိုတာရှီကိုတဲ့တည်းမှာဘုရားလည်းပါတယ်တန်္ကာလည်းပါတယ်တရားတော်တွေလည်းပါတယ် အရှိကိုပြတဲ့အခါကျတော့သူကအဘိဓမ္မထသင်္ခါကိုရေးမယ်လို့ပြောနေအဘိဓမ္မထသင်္ခါအခုအဘိဓမ္မထသင်္ခါရဲ့အဓိပ္ပာယ်ကဒီမှာအဘိဓမ္မဆိုရာကစကားလုံးတစ်လုံးအထဆိုရာကစကားလုံးတစ်လုံးတန်ဆိုရာကစကားလုံးတစ်လုံးဂဟဆိုရာကစကားလုံးတစ်လုံးပေါင်းလိုက်တဲ့အခါကျတော့အဘိဓမ္မထသင်္ခါအဘိဓမ္မထသင်္ခါအဘိဓမ္မအတင်းဂျိုးပေါ့နော်ဒါကြောင့်အဲ့ကောင်အဲ့ဒီစလုံးကို ဖန်ဆင်းစေပြန်လိုက်တော့ဒီလိုထွက်လာတယ်အဘိဓမ္မာဆိုတာကအဘိဓမ္မာဒေသနာတော်လို့တွေပြန်တယ်ဘုရားဟောတဲ့အဘိဓမ္မာဒေသနာအထဆိုတာကအဓိပ္ပယ်လို့တွေပြန်တယ်အဘိဓမ္မာထာဆိုတာဘုရားဟောတဲ့တရားဒေသနာတော်ထဲမှာအဘိဓမ္မာထဲမှာပါတဲ့အဓိပ္ပယ်딴ဆိုတာက အချင်းရှုံွေးလို့ထိပ်ပြရတယ်ဒီမှာတန်ဆိုတဲ့စလုံးလေးကအချင်းရှုံွေးဒီတန်၊မူရင်းကတန်ပေဒီတရစ်တန်ကငှားပြသွားတယ်ငှားပြသွားတဲ့အခါကျတော့ငှားကဒီပေါ်ရောက်လာတဲ့အခါမှာတင်းကဟဖြစ်သွားတယ်ဗမာလူဘာသာပြန်လိုက်တော့တင်းဂျိုဖြစ်သွားတယ်တန်ဆိုတာကအချင်းရှုံွေးကဟယူရအဲ့တော့အဘိဓမ္မာသတင်းကားဆိုရင်စံစာအိုးလေးတအိုးရဲ့နတ်မယ် နာဆုံးပိကစလုံးကဂျစ်ထုတ်ထားတယ်လို့ပြောတာ။ဗျာလေးကိုဂျစ်ထုတ်ထားတယ်ဆိုရင်အဘိဓမ္မာခုနှစ်ကျမ်းတည်းကသဘောတရားတွေကိုဂျစ်ထုတ်ထားတာမှာအချင်းရှုံးပြီးတော့ရေးထတာ။အဲဒီတော့ဒီစလုံးတွေကိုမြန်မာလိုမျိုးတိကျအလွယ်နာရအောင်ဘာသာပြန်လိုက်တဲ့အခါကျတော့အဘိဓမ္မာဒေသနာတော်ကြီးအလုံးကျယ်ဝန်းသောအနက်အဓိပ္ပာယ်များကိုအချင်းရှုံး၍ယူထားသောကြောင့်ဒါဒါကဒီဟာကိုဘာသာပြန်တယ် ဒီສະလုံးလေးပဲဗလာပြန်ອະພິທຳມະທາດຕင် ગા ကိုဗလာပြန်တယ်ອະພິທຳມະເດດະນາໂດຍອລຸນຈဲວုံးသောອະເນດິເວມຍາကိုອຈင်းຊົງຢູ່ຖ້າໄດ້ອຈင်းຊົງຖ້າແລ້ວໂລດດີຈ້ານကိုອະພິທຳມະທາດຕင် ગા ພະມາລູຂໍຮ້ອງດີມັນອະພິທຳມະທາດຕင်းໂຈပါဠိຍາຕင် ગા ອະພະມາລູວີໄລດໍຕင်းໂຈຜິວວ່າແລະນະສະກະລົງຍາຊິເນດະຂັນຈາໂລດມຽມານາດີກອະພິທຳມະທາດໂອຜິວໄລໄປໂຈຕင်းໂຈຈ້ານໂລດໂລລະຄົນໄລນະກວຽນດີອຸຊະກວ အဲ့မနဖိုလ်ရင်ဝစဝတ်တယ်ဆိုရင်ဒါတင်ရတယ်ဆိုတရားအသိဉာဏ်ပဲတင်တာအဲ့တော့ဆိုဖျားရတဲ့တရားတော်တွေကိုမှန်မှန်ကန်ကန်နားလည်ဖို့မနဖတ်လိုက်လို့ရှိရင်မှန်မှန်ကန်ကန်နားလည်ဖို့ဆိုရင်ပါဠိစာအုပ်ကိုအခြေခံပြီးဖတ်မှဆင်တရားတော်အသိဉာဏ်နားလည်ဖို့လိုတယ်ပါဠိဂရမ်မာကိုအသိဉာဏ်နားလည်ဖို့လိုတယ်ဗေစာအုပ်ပဲဖတ်ဖတ်တုတ်တန်တရားဖတ်လေအသိဉာဏ်နားလည်မှမှန်မှန်ကန်ကန်နားလည်တယ် ထာတာတော့တုတ်တန်တရားပဲအမှဓမ္မစကြာဆိုရင်တုတ်တန်နဲ့ထည့်တယ်ပေါ့အနတ္တလက္ခဏာတော့ဆိုရင်တုတ်တန်နဲ့ထည့်အဲသူကသင်္ကြိုတင်မထားဘူးဆိုရင်ကြိုးပည်တနာရှိတယ်အဲသူတဘောပေါလို့ယူပလိုက်လို့ရှိရင်တဲ့မှာမဟုတ်တော့အဲဒါကြောင့်မလို့ဆိုတာဒီဖရာရဲ့ပိဋကစာအပေကိုလေ့လာမယ်ဆိုရင်အရှိကံလိုအပ်ချက်ကပါပါလဲဆိုရင်တရားနဲ့သင်္ကြိုပဲပါဠိတရားကိုကပါဠိလိုမဖတ်ခြင်းဘူးဆိုတော့သင်္ကြိုတင် ဗာဠိလိုရေးထားတဲ့စာအုပ်ဖတ်မှာမဟုတ်ဘူးဗမာလိုရေးထားတဲ့စာဖတ်မှာဆိုရင်တော့အဲတင်းကြိုးတက်လို့ရှိရင်ဖတ်လို့ရတယ်လွယ်မသွားဘူးပေါ့အဲတော့ပါဠိလိုဖတ်မယ်ဆိုရင်ပါဠိဒရစာအုပ်လေးသင်ရမယ်အဲဒီအဘိဓမ္မာသင်ကြိုးလေးသင်ရမယ်အဲသင်နှစ်ခွသင်လိုက်လို့ရှိရင်အချိန်ခံရမှာအချိန်ခံရသွားတဲ့အတွက်ကြောင့်ဆရာတော်ကြီးတွေတရားဟောရင်လည်းနားလေတယ်ဘာသာပြန်စာအုပ်တွေဖတ်လဲနားလေတယ်အဲပါဠိလိုရေးထားတဲ့အဟောင်းလေးနေတရားဆိုတဲ့စာအုပ်နဲ့တွဲဖတ်လို့ရှိရင်နားလေတယ် ဖုန်းကြီးနေစတင်နေဆိုတာစာအုပ်ကြီးအကုန်လုံးလိုက်တင်တာမဟုတ်ဘူး။အဖန်လေးလေးပဲတင်ပြီးလိုက်တာ။အဖန်လေးလေးတင်ပြီးရင်တော့ကိုကကိုဖတ်မှသိမှလဲမဖတ်မဖတ်ပဲစာအုပ်ပဲပြီးလို့ဆက်မဖတ်တော့ဘူးဆိုနေအများကြီးသိမှမဟုတ်ဘူး။စာအုပ်ပဲထဲမှာပါလိုက်တာတော့ပဲသိ။တော်တော်များများအထက်ကစားအုပ်ကြီးတွေကပိုးပိုးကျေတာပေါ့နော်။သူကစာအုပ်ကြီးတွေပေါ့နော်။စာမျက်နှာ200 300 800စာစာမျက်နှာ size ကလည်းအကြီးကြီးပေါ့နော်။ ဒါပေမဲ့ဒီစာအုပ်လေးကတိတိလေးပဲ။ဆာမျက်နာလည်းနည်းနည်းလေးပဲ၊စိုက်ကလေးလည်းတိတိလေးပဲ။အဲရွက်ကြီးနဲ့ယင်ဆာမျက်နာပုံနေတော့ဒါကြောင့်မို့သူ့ကိုအာတိတိလေးမော်လို့လက်တန်းအထက်ကရာလိုလဲခေါ်ရတဲ့။ဒါကတော့ဒီစာအုပ်ကိုခေါ်တဲ့ကြောင့်ပြောရတယ်။ဘယ်လိုခေါ်လဲစာအုပ်ပြောပြန် ဒီသာအုပ်မှာဒါ၄ကိုပြောပြမှာလဲဆိုတော့ပရမတ်ထတရား၄ပါ။အဲဒီသာအုပ်မှာပရမတ်ထတရား၄ပါအကြောင်းပြောပြမှာ။ပရမတ်ထတရား၄ပါဆိုတာဒါ၄လဲဆိုတော့သူကကုဏစာထဲမှာပြောပြတာလေ။ပရမတ်ထတရား၄ပါတဲ့ဒီမှာ list ထုတ်ပြတယ်။စိတ်တန်နံပါတ်၁ပါ။ နံပါတ်1စေတသိကံနံပါတ်2နံပါတ်3ကရူပံနံပါတ်4ကနေဗံစေတသိတဲ့ယုံနေဗံပရမထတရား4ပါးအဲ့ပရမထအမှားနော်ခုနကပရမထတရား4ပါးအဲ့မဲ့ရှေ့မှာပရမထဆိုတဲ့စလုံးလေးပါ ဗရမထာဆိုတဲ့စလုံးလေးကိုအပြော့ပြရအောင်နော်အဲတော့စလုံးကတော့သူဗရမနဲ့အထာဗရမဆိုတာမြတ်တယ်လို့အဓိပ္ပာယ်ရတယ်။တဏိဗန္တာပြန်တော့ဗရဏာဖြစ်တယ်အရှုတ်ဗရဏာအချင်းဆုံးလိုက်ရင်အဲသူ့ကိုနောက်ဆုံးထိလိုက်လိုက်လို့ရှိရင်တွေ့ရမှာပေါ့အရှုတ်ဗရဏာဖြစ်တော့အထာအနက် အဲနှခုပောင်းပြန်တော့အညတ်တော်သဘောတရားပရမတ်အညတ်တော်သဘောတရားဆိုရင်မှာညတ်တယ်ဆိုတာဘာကိုပြောတာလဲညတ်တော်သဘောတရားဆိုရင်မှာညတ်တယ်ဆိုတာဘာကိုပြောတာလဲဆိုတော့ညတ်တယ် ညတဲ့ဆိုတာကတော့အာမဖောက်ပြန်တဲ့သဘောတရားကိုပြောတာအမဖောက်ပြန်ဆိုတာတဏှိကျော်တော့မှန်တယ်လို့ပြောတာမှန်တယ်မဖောက်ပြန်တဲ့သဘောတရားကိုဒါပရမတ်လို့ခေါ်တာဘလုံးမဖောက်ပြန်တာလည်းဆိုရင်လိုချင်တဲ့သဘောရှိတယ်အဲဒီလောဘကလူမှဖြစ်ရင်လေဒီသဘောလေးပဲ နတ်မှာဖြစ်ရင်လည်းလူခြင်းတဲ့သဘောလေးပဲဇမာမှာဖြစ်တော့လည်းလူခြင်းတဲ့သဘောလေးပဲအဲဒီလူ့ဘဝစဆာခြင်းမှာလူ့ဘဝကိုໃຊတဲ့လောဘဖြစ်တယ်ဘာလဲစဆာခြင်းလောဘနဲ့စအဲအဲ့လူရလောဘမှာအဲနတ်ပြည်မှာနတ်ဖြစ်တော့လည်းစဆာခြင်းအဲနတ်ဘဝလေးကိုໃຊတယ်ဇမာဖြစ်တော့လည်းဇမာဘဝလေးကိုကျင့်တဲ့အဲတခါအကုသုံဟာအကျိုးပေးလို့ငရဲဘဝရောက်တော့လေ ငရဲဘဝမှာစဆာခြင်းကြိုက်တာပဲ။ဘောင်းငရဲဘဝရပြီပြခြင်းသဘောကျတဲ့စိတ်ဖြစ်တယ်။နောက်မှခံရတော့မှအဲသဘောထားစိတ်ဖြစ်တာပေါ့။အဲခွေးရတဲ့ခွေးဘဝရရခြင်းလောဘဖြစ်တာပဲ။ခွေးဘဝရပြီးတော့လည်းခွေးဘဝမှာဒီစာခြင်းနဲ့တောက်ခြင်းနဲ့ဆိုလောဘဖြစ်တာ။အဲလောဘလေးရဲ့သဘောလေးရလူချင်တဲ့သဘောလေးပဲ။ခွေးမှာဖြစ်ဖြစ်၊ငွားမှာဖြစ်ဖြစ်၊လူမှာဖြစ်ဖြစ်၊နတ်မှာဖြစ်ဖြစ်၊ဗြဟ္မာမှာဖြစ်ပေါ့။အဲပြောင်းလဲတဲ့သဘောမရှိဘူး။အဲအဲ့ဒါကို အာပရမတ်လိုခေါ်တယ်မြတ်တယ်လို့ခေါ်တာ။ဒီဉာဏ်မှာမြတ်တယ်ဆိုတာအဲဒီမဖောက်ပြန်တဲ့သဘောကိုပြောတာ။အဲတော့ကသူကနှစ်မျိုးပါလာပြန်တာမြတ်တော့တဏီအရှုတ်ဗราဏဖြစ်တော့ဘယ်လဲ။ပရမတ်ဆိုတဲ့သကလုံးလေးကိုမြတ်တယ်လို့ပါလာပြန်တယ်။အဲနောက် နောက်ပြီးတော့ဗราဏာအဆုပ်เนาะကျန်လို့ဗလာပြရတယ်အဆုပ်ဗราဏာဖြစ်ပုံကိုတို့ဒီမှာရှင်းပြပြင်ညာစကားနဲ့ပြောမယ်ဆိုရင်တဲ့เนาะလူနတ်ဗြဟ္မာဒါတ attva တွေပေါ့เนาะခွေနွားတခါအရာဝတ္ထုတွေနဲ့ပြောမယ်ဆိုရင်ရေမြေတောတောင်အိင်္ဂအများကြီးပဲ list ထုတ်လိုက်မယ်ဆိုရင်ပစ္စည်းတွေအများကြီးပစ္စည်းတွေအများကြီးဖြစ်ပြင်မဲ့လို့ အဲ对呀对呀့ဓာရီကိုတွ不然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 ူရတွူရဆွ里里里ဲထုတ်လိုက်ရင်ဘာပဲရှိမလဲဆိုရင်၄မြို့ပဲရှိမယ်လို့ပြောတာစိတ်စတသေးရုပ်နေပါအဲ့ဒါမှတဘာဘာမှမရှိဘူးကျွန်တော်ဥမာစားတော့ဆိုင်မှာအပအောင်လေးရှိတယ်အခောက်ဆွဲလေးရှိတယ်အနော်တခြားပစ္စည်းလေးရှိတယ်ဗောနအဲ့လိုမျိုးပစ္စည်းတွေအများကြီးရှိပေမဲ့လို့ ဒီဒါဒီပစ္စည်းတွေအများကြီးများနေပြီမြဲ။နော်ဆုတ်လိုက်လို့ရှင်ပေါင်မုံမှာလဲဂျုံပါတယ်။ဒီခေါင်းဆွဲမှာလဲဂျုံပါတယ်။တချမ်းမုံတွေမှာလဲကိတ်မုံမှာလဲဂျုံပါတယ်။အဂျုံပဲ။နော်ပေါင်မုံတွေမှာလဲသကြားပါတယ်။ကိတ်မုံတွေမှာလဲသကြားပါတယ်။အဲ့လိုပစ္စည်းအများကြီးတွေတာများတာဥပမာဆန်နဲ့လောက်တဲ့မုံတွေအများကြီးဖြစ်ပြီမြဲ။အနည်းရှုပ်လိုက်ရင်ဆန်ပဲ။ဂျုံနဲ့လောက်တဲ့မုံတွေအများကြီးဖြစ်ပြီမြဲ။အနည်းလောက်လိုက်ရင်အနည်းရှုပ်လိုက်လို့ရှင်ဂျုံပဲ။အဲ့လိုလောကအတိုင်းမှာရှိတဲ့အရာတွေအများကြီးရှိတယ်။ အများကြီးတည်းအများကြီးရှိပေမဲ့လို့အနှစ်ချုပ်လိုက်လို့ရှိရင်ဘာပဲရှိမလဲဆိုရင်၄မျိုးပဲရှိမယ်လို့ပြောတာစေသတိတ်ရုပ်နိဗ္ဗာန်ဒီ၄မျိုးပဲရှိမယ်အာပရမထာဆိုတာလောကီထဲမှာရှိတဲ့အရာတွေကိုအနှစ်ချုပ်လိုက်ရင်အနှစ်အနှစ်ချုပ်တရားပါလောကီထဲမှာရှိတဲ့အရာတွေကိုအနှစ်ချုပ်တရားကိုပရမထာလို့ခေါ်တယ်အဲ့ဒီပရမထာက ဘလေ the, say, ာက so ်မျ so that, the, ာ er, းလ er, ေဆိုရင်လေးမျိုးပဲတဲ့နော်စိတ်စတသေးယုံနေပါအဲစိတ်ဆိုတာဘလိုသဘောလဲဆိုရင်ဒါအာယုံကိုသိတဲ့သဘောဒါဒီစိတ်ကလေးကိုအချင်းကျုပ်လေးရှင်းပြတာနာစတတေကစိတ်ကိုမှီတဲ့သဘောတရားပေါ့ယုတ်ကတော့ဖောက်ပြန်တဲ့တရားပေါ့နော်ငကူရှိတဲ့အစဉ်ကနေပြီးတော့နောက်တစ်မျိုးပြောင်းပြောင်းသွားတာဒါဟာဖောက်ပြန်နေလို့ပြောတာလား နိဗ္ဗာန်ဆိုတာဒုက္ခကနေလွတ်မြောက်သွားတဲ့သဘောတရားဒါကသင်္ချေစာအုပ်လေးကရှင်းပြတဲ့ဟိုကဏ္ဍမှာကတော့ရေးတဲ့စာအုပ်ကနေတရားကရှင်းပြနေတဲ့အသေးစိတ်လေးမျိုးနော်။ခုနကစာပိုက်နှစ်ပိုက်ရဲ့စာပိုက်နှစ်ပိုက်ထဲကစကလုံးလေးတွေကိုရှင်းပြ ဒီစအုပ so ်ကတင်းကျူဘာသာဒီကိုင်းဒါရင်တောင်ပြမာကနံဆန်တော်ရေးတာအဒီစအုပ်ကခုနကတင်းကျူအရှေပြူတင်းကျူဆိုရက်စအုပ်ထဲပို့ပြီးတော့အသေးစိတ်ရှင်းတယ်အချက်လက်တွေပို့ပြီးတော့ညားတယ်ဗောန ဒီစာအုပ်ကလည်းခုနကတင်ကျူစာအုပ်လေးကိုရှင်းပြတဲ့စာအုပ်ပဲတစားမျက်နှာပေါင်း900ကျော်လောက်ရှိဒီစာအုပ်ကဆైကြွေတော့စာမျက်နှာပေါင်း900ကျော်လောက်ရှိတယ်အဲ့ဒီထဲမှာခုနကဦးဇင်တို့ပြောခဲ့တဲ့အဲဒီအခြေပြုသင်ကျူလေးမှာပြောပြတယ်တတ္တမအကြောင်းကိုပြောပြတယ်တတ္တမ တေだだままာ်မှရှだだိပါလေလိだだု့သူကပြောနေ။တတ္တမသုံးပါ။ဒါလည်းဆိုပရိယတ္တိပฏิပတ္တိပฏิဝေဒနာအဲအဲတို့မျိုးကတတ္တမလို့ခေါ်တယ်။ဒါပေမဲ့ဒီမှာเนาะတတ္တမဆိုရဲစကလုံးလေးအကြောင်းသူကရှင်းပြတတ္တမဒီတတ္တမဆိုရဲစကလုံးလေးအကြောင်းရှင်းပြတယ်။သံတော်ဓာမောရယ်เนาะဘာ ပါဠိတော်စရင်တန်တော့ဓာမောဗမာလူစင်သင်ရှားရှိတော်တရားတကယ်ရှိတဲ့တရားလို့တိဗျာတတ္တမဆိုတာတကယ်ရှိတဲ့တရားတကယ်မရှိတာကဗာဠိလေစရင်၄၈ခုကြံဆအပ်တော်အတ္တသည်အထင်ရှားမရှိအဲ၄၈ဆိုတာဘုရားရဲ့အယူဝါဒလက်မခံတဲ့တခြားဘာသာရေးကအတ္တရှိတယ်လို့ယူဆထားတယ် အတ္တရှိရလို့စိတ်ကထင်တယ်ဒါဗီပေမဲ့တကယ်တမ် <episodes> းကျတော့အတ္တဆိုတာမရှိဘူးစိတ်ကထင်တာပဲရှိတယ်မရှိဘူးအတ္တဆိုတာမရှိဘူးငါလို့ပြောပြီမယ်ငါဆိုတဲ့အတ္တဟာမရှိဘူးပြောတော့ပြောတယ်အဲသူတို့ကလဲအတ္တရှိတဲ့အကြောင်းကိုပြောပြန်အတ္တရှိတာကိုယုံတယ်ဘုရားရဲ့တရားကအနတ္တကျန်တဲ့ဒီဒီခေတ်မှာလဲတခြားဘာသာတရားတွေအားလုံးကအတ္တကိုလက်ခံ ဘုရားဝါရကအတ္တကိုလက်မခံအောင်အနတ္တဝါရတရားပဒာတရားတွေကအတ္တကိုလက်ခံဘုရားဝါရကအနတ္တဒီနှစ်ခုပဲ꿰ရတယ်ဘာသာတရားတွေတရားပြောပြောညံရပြောပြောတထောင်ပြောပြောသူကအတ္တပေါ်မှာအရှိခံထားတယ်အဲဘုရားကအနတ္တလို့စပြီးတော့တည်တယ် ဘုရားဘုရားဖြစ်သွားတဲ့အခါပေါ့နော်အနတ္တလို့စပြီးတော့သိတယ်အဲဘုရားကလူသားတယောက်အနေနဲ့အနတ္တလို့သိတဲ့အချိန်မှာဂျံတဲ့လူသားတွေအားလုံးကအတ္တလို့ပဲသိနေတာပဲဘုရားတရားဟောလိုက်တော့မှလူသားတွေကဓမ္မဆရာခေါ်တဲ့အခါမှာရှင်ကွန်တိညာတော့တာမှာဖြစ်သွားတယ်ဆိုတော့အနတ္တကိုပိုင်ပါနေတယ်သိသွားတာဘယ်တော့တိတ်ဆိတ်တွေက နာဘုရားရဲ့တရားမယုံတဲ့လူတွေတခြားဘာသာတရားတွေကအတ္တဆိုရဲသဘောတရားကိုအရှင်းခိုင်းပြီးတော့ပြောပြတယ်အဲ့ဒီအတ္တဆိုတာတကယ်မရှိဘူးလေဒီတတ္တမာဆိုတာတကယ်ရှိတဲ့တရားဆိုတော့အဣထိတေတရားဟာတတ္တမာမဟုတ်ဘူးအဣထိတေတရားတတ္တမာမဟုတ်ဘူးအဲဘုရားရှင်ဟောပြအပ်တော့တစ္ဆာလေးပါပရိသတ်တို့ဘုရားဆာတော့တရားတော်ဒီအထင်ရှားမရှိမဟုတ်အထင်ရှားရှိသည် အဲအဲ့တေ到到ာ့တတ္ထမဆိ地下地下ုတာဘာလဲဆိုရင်ဘုရားဟောတဲ့တရားတော်တွေဟာတတ္ထမဘာလို့လဲဆိုတော့တကယ်သဘောတရားတွေရှိတယ်တကယ်မရှိတဲ့တရားကတတ္ထမမဟုတ်တကယ်ရှိတဲ့တရားကတတ္ထမအဲတတ္ထမရဲ့အသေးပေကတကယ်ရှိတော်တရားလို့တရားကျန်စတာမဟုတ်စိတ်ကူးယဉ်ထတာမဟုတ်စိတ်ကူးယဉ်နေမှာပဲရှိတယ်အပြင်မှာမရှိဘူးဆိုရင်ဒါတတ္ထမမဟုတ် အပြင်မှာတဝတော်တရားမှာတကယ်ရှိတယ်စိတ်ကလည်းသိတယ်ဒါဆိုလို့ရှိရင်ဒါတတ္တမလို့ခေါ်တယ်အဲ့နောက်တနည်းအဓိပ္ပာယ်ဖွင့်တာတတ္တမရဲ့တဝကတန်တဓမ္မဘောနော်ရှင်းမအပ်တော်တရားတန်တဓမ္မတတ္တမအဲ့တော့ဟောရမှုအသည့်အတိုင်မှန်လဲမှန်ကျင်လဲကျင်လဲဆာယာကျိုးကိုပြီးစေနိုင်တဲ့ဖြင့်ရှင်းမထိုက်တော်တရားတော်ဖြစ်သည်အဲ့ မဆရာပြဟောတဲ့တရားတွေကမှန်တယ်လို့ပြောတာမှန်မှန်လဲမှန်တယ်အဲ့ဒီပြောတဲ့အတိုင်းလဲလိုက်ကျင့်မယ်ဆိုလို့ရှိရင်တကယ်လဲဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုရောက်နိုင်ရှ ản တာဒုက္ခရနိုင်အဲ့ဒီဖြားရဲ့အမ်ဟောတဲ့တရားတော်တွေကိုနော်လိုက်နာကျင့်ကြံတဲ့အခါမှာဘလိုပုံစံဖြစ်မှလဲဆိုတော့ပရိယတိပေါ့နော်ဒါကတော့လေ့လာတာပฏิပတ်ဆိုတာကျင့်တာပฏิဝေဒာနော်တတ္တမာဆိုတာ အစိုးပြန်လွယ်လွယ်ပြောတဲ့အခါကျတော့ပရိယပဋိပတ်ပဋိဝေဒာခုနကကတင်းကျိုဒီနိဒယအရှိပြုတင်းကျိုဆိုတဲ့စာအုပ်ကအာအဘိဓမ္မာထသင်္ကာရဲကအဓိပ္ပယ်တွေကိုနည်းနည်းလေးတော့ရှင်းပြတယ်အကျယ်ကြီးမဟုတ်ဘူးအဲဒီတင်းကျိုဘာသာတ္တိကအကျတော့အကျယ်ကြီးရှင်းပြနော်ဒီတင်းကျိုဘာသာတ္တိကနေခုနကပရမထသံခေတီကနေက level 2လောက်ရှိတယ် ကွာရှင်းပြတာကြဲကြဲပြက်ပြက်ရှင်းပြအဲဒီတိဉ္ချဘသာဒီက္ခာရဲမှာရှင်းပြတာမျိုးဒီပရမတ်ထတန်ခေတ်ဒီက္ခာရဲမှာရှင်းပြနေတယ်ဒါဒီစာရွက်လေးအကြောင်းတော့သူကမပါဘူးအဲစီစုံစာရွက်နှစ်ပတ်ရဲ့အကြောင်းကိုကျွန်တော်မတွေ့ရဘူးဒီမှာစိတ်ပန်း ဒီပြည့်ရေရှေ့ဆံမြေနိုင်မှာကြည့်လေသူကသူကပြောပြတာဒီကစပြောတာအာပရမတ်ထာတရား၄ပါးအစပြောတယ်ဒုတိယစာပိုင်လေးအကြောင်းပြောတယ်အာပရမတ်ထာတရား၄ပါးအဲအဲ့တော့ပရမတ်ထာတရား၄ပါးအကြောင်းကိုသူကပြောပြတယ်ပရမတ်ထာတရား၄ပါးစိတ်စတေတိတ်ငုံနေပါ။ညာခုနကဒီမူရင်းစာပိုင်လေးမှာမူရင်းစာအုပ်မှာဒါဒုတိယအာဒုတိယစာပိုင်ကပြောရဲဟာ အဲ့ဒီဟာကိုကြတော့နော်ပရမထတန်ခိတီကံလို့ခေါ်တယ်ပရမထတန်ခိတီကံအဲ့ဒါသူကဗာရဲ့အဖွင့်ကျမ်းလေးဆိုတော့ပရမထတန်ခိကျမ်းဆိုတာရှိတယ်ပရမထတန်ခိကျမ်းတန်ခိဆိုတာအဲဒီဟာကိုတန်ခိလို့ခေါ်တာလေစိတ်စတေရုပ်နှိပ်၄យ៉ាងပရမတ်ဒါကိုတန်ခိလို့ခေါ်တယ်ပရမထတရား၄ပါးရှိတယ်အဲ့ဒါကို ကျေလွယ်နေသည့်ဟာဆိုလိုကောင်ရေးထားတာပါစိတ်စရတိတ်ယုံနဲ့လေးရပရမတ်အဲကာယံနဲ့ရေးထားတာပါနော်ဒီမှာစိတ်စရတိတ်ယုံနဲ့အဲတိတ်နဲ့နေနဲ့書いထားပါနော်ဒီမှာလေးရနောက်ဆုံးပေးကပရမတ်ပါကာယံကိုက်အောင်ရေးထားတယ်ဒါပေမဲ့မြန်မာစာနဲ့ဝေးတဲ့လူကြတော့မလွယ်ဘူးအဲဒီလင်္ကာကြက်ထားတယ်လင်္ကာကြက်တာအလုပ်တစ်မျိုးပါနော်ဒီကလင်္ကာရဲ့စကားပြေ ပြန်ဖတ်ရတာအလုတ်တမျိုးဖြစ်သွားတယ်။အဲပြီးတော့မှတင်းကျုံရဲ့အဋ္ဌိပေဟိုနားလိုက်ရအောင်၃၃ဆက်လောက်ဖြစ်သွားတာ။ဒါကပါဠိလိုတွင်နေဥစက်နေတင်းတို့တင်မြန်တော့လေပါဠိအရင်ဖတ်ပြီးလို့ချင်းဘာသာပြန်ပြီးတော့မှအဋ္ဌိပေပြောဆိုတော့ຕົວလည်း၃ဆင့်ဖြစ်လာပဲ။ဒါမှမဟုတ်အေးဒီမှာရဲ့သဘောကိုလောလောကူနဲ့တိကျစစအာတိကျနေဆိုရင်တော့ အမိကျမှာဒဘောလို့ပဲသင်ကျင်နေဆိုရင်တော့ဦးစဉ်ပထမအတင်တဲ့ပုံစံတိုင်းပေါ့နော်။နောက်စိတ်89ပါမှာအဲစိတ်ပိုင်းမှာစိတ်89ပါရှိတယ်။ဘယ်အချိန်မှာဘယ်စိတ်ဖြစ်တယ်၊ဘာလို့ရင်ဘာစိတ်ဖြစ်တယ်။အဲ့လိုလေ့လာလိုက်ရင်စိတ်ပိုင်းကပြောတဲ့အသေးပဲကိုရရ။ဒါကတော့စန်းစာတင်တဲ့ပုံစံနဲ့တင်တာဆိုတော့ပထမပါဠိစာပိုက်မှတ်တယ်ပြီးတော့အခါကျတော့ဘာသာပြန်တယ်ပြီးတော့မှအသေးပဲသွားတယ်။ကြကြပြင်းပြင်းသိကျင်နေဆိုရင်လဲလလောက်ရတာပေါ့လားဒီ စက်လုံးလေးရာသအသေးစိတ်သိကျင်နေဆိုရင်လေအသေးစိတ်လေ့လာမှသိမှာပေါ့အဲ့ဒီမှာဒါဒီစိတ်ဒီပရမတ်ထတန်ခိဋ်ဒီကကြတော့ပရမတ်ထတန်ခိဋ်ဆိုရဲလင်္ကာလေးတွေရှိတယ်လေဒီဆရာပြားကြီးရေးကဲအဲလေဒီဆရာပြားကြီးကတော့အာရရှိခဲ့ုံကမြန်မာရေရမြန်မာစာ네တအားရင်းနေတာဖတ်အားလေးရှိမှာပါနော်အဲ့ဒီကိကတော့ ဘာသာပြမစားတဲ့ဆိုရင်ဘယ်တခြားဘာတင်နေရအောင်ကွန်ပျူတာတွေရောအင်္ဂလိပ်စာတွေရောအဲ့လိုဖြစ်နေရအဲဆီကိတုံကဘာမာစာပို့ပြီးတော့အတုံးတွင်ကျတဲ့ကြိုးမယ်ဆိုတော့ပြောလို့ရတာတနော်ဆီကိလူတွေကလင်္ကာရဲ့သဘောကိုပို့သဘောပေါက်တယ်အဲမို့လေဒီဆာရောပြားကဒီတိနေဂျာတွေပေါ့နော်လူငယ်လူရွယ်တွေလွယ်လွယ်ကူကူနဲ့အ biz မှန်တက်အောင်ဆိုပြီးတော့ပရမထတန်ခေချန်းဆိုပြီးတော့ရေးခဲ့ မူရင်းကပါဠိလိုရှိတာကကွအဘိဓမ္မာထတဲ့ကကြမ်းပါဠိ။အဲကမြန်မာစာနဲ့ရေးခဲ့တယ်။မြန်မာစာနဲ့တန်ခိနဲ့ရေးခဲ့တယ်။ဒါကိုပရမထတန်ခိလို့ခေါ်တယ်။သင်္ချိုအဘိဓမ္မာခုနှစ်ကျမ်းတွေကအသေးတွေကိုမြန်မာကပြားရေးခဲ့တယ်။တန်ခိယ။ဒါသူကပရမထတန်ခိလို့ခေါ်တယ်။အဲအရင်မှလဲဒါဒီလိုမျိုးစာအရေးတွေပဲရေးတာလေ။ပရမထတရားလေးပါဆိုရင်စေစိတ်စတဲ့ယုံတွေလေးရပရမတ်ဆိုပြီးဝင်တယ် နားမပါတော့အဲ့တော့သင်ခိတ်လို့ခင်ဗျအဲဒီကံကျတော့လေဒီစာပိုက်ကလေးကိုရှင်းပြရတဲ့သကရေဆိုန်ရှိတယ်အာဒီပရမထထသင်ခိတ်ရဲ့သကရေအဲ့တော့အဲ့မှာရေးရင်တော့ဒါသကရေပုံစံမျိုးပေါ့နော်အာပရမထတရား၄ပါးဆိုဒီမှာစေစိတ်တေရုတ်နိဗ္ဗာန်တို့ဖြစ်တယ်ပေါ့အဲလိုမျိုးရေးတာကသကရေလို့ခေါ်တယ်အာပရမထတရား၄ပါးရှိပါသေးတယ်နံပါတ်၁ကစိတ်နံပါတ်၂ကစေတသိက်နံပါတ်၃ကယုတ်နံပါတ်၄ကနိဗ္ဗာန်နောက်နဲ့၁စိတ်၂စေတသိက် တုံယုံနိဗ္ဗာန်အပြင်ပရမတ္တရား၄ပါးရှိပါသည်ဒါအရသတိပြေလို့ရတောင်အဲတကယ်လို့သတိပြေလို့ရပြန်အောင်လုပ်လေတခါစိတ်ဆိုတာဘာလဲချက်ချင်းပြန်မြန် Gamma မပြန်မပါပြန်စတေသိထဆိုတာဘာလဲဆိုရင်ချက်ချင်းပြန်မြန်ရှင်းတာမဟုတ်ဒီကစိတ်စတေသိယုံနိဗ္ဗာန်ဆိုတဲ့သကလုံးလေးတွေကိုအကျယ်တဝင့်ရှင်းပြပွားလို့တည်တောင်အရှင်းပြတဲ့စာအုပ်ကိုဒါတီကံလို့ခေါ်တယ် စိပန်းတီးတာတီဃာပေါ့နော်တီဃာဆိုရင်ရှင်းပြရမယ်အထကရာဆိုလဲရှင်းပြရမယ်တီဃာဆိုလဲရှင်းပြရမယ်အဲဒါကဒီလက်ဒီပန္တိတာဥမောင်ကြီးရေးတဲ့စာအုပ်ပေါ့ပါရမထသံခိဋ်တီဃာအဲအဲ့ဒါကဘယ်ကနေယူရေးတာလဲဆိုတော့ပါရမထာဒီပနီဆိုလဲစာအုပ်ရှိတယ်ပါရမထာဒီပနီကဒီပနီဆိုလဲတီဃာလိုပဲသွားအကျယ်တဝင်းရှင်းပြ ဒီဗ리နေတိကံအတူတူပဲအကြက်တွင်းရှင်းပြ။အဲဒီပရမထထာအတိပနီကံဘာလို့ရေးတာလဲဆိုတော့လေဒီဆယ်တော်ဖြားကြီးဘူရင်း language ကပါဠိပဲပါဠိနဲ့ရေးထားတာ။ဆာမီနာ၆ယာခொရိယာပါအောင်ရေလောင်ချိန်ကောင်းရှင်းနိုင်တယ်။ပရမထထာအတိပနီ။အဲ လေရီပရမတ်ထာဒီပနီเทมาปาได้ตะโกเตย่าริโกบาละเปลี่ยนไปดาบาละเปลี่ยนไปดาเอ่ออย่าบาละเปลี่ยนตัวก็เลดีเซรเราพระย่าตะเป้วะเนาะเลรีปันฑิตาอุหมောင်จีบาละเปลี่ยนเลยบ่ดิดิปรมาตถะตันกฤษิกาแจ้งบิ้วเสียนะดิสารอกกูพั่นเองบ่เนาะดิเลดีเซเลรีปันฑิตาอุหมောင်จียีเรซาอกกูพั่นเองเลดีเซรเราพระย่ายีรทาเร ပရမထာဒီပဏီထဲမှာပါတဲ့အသေးပေတွေကိုအကုန်သိမယ်လို့ပြောနေ။အဲဒီစာအုပ်ကပါဠိလိုဆိုတော့မလွယ်ဘူးလေ။ပါဠိကိုသင်ထားတဲ့လူတော်မလွယ်ဘူးကွ။နေတရားနဲ့တွဲကြည့်မှသိမှာ။အတော်ကျွမ်းကျင်နေဆိုရင်တော့သိတာပေါ့။ပါဠိမတင်ထားဘူးဆိုရင်ဒီစာအုပ်ကိုမဖတ်နိုင်ဘူး။အဲအဲ့လိုမတင်ထားတဲ့ပုဂ္ဂိုလ်တွေတွေကြတော့ဒီအခုပရမထာတန်ခိတ္တိကာကိုဖတ်မယ်ဆိုရင်ဒီ Lady San တော်ဘုရားကြီးရှင်းပြတဲ့အဘိဓမ္မာအကြောင်းတွေကို ကိုဝတိခွင့်ရအားလုံးတော့ဒီမှာရေးထားရင်ပရမတ်ထဒီဗနီတိက္ကပါဠိကျမ်းရင်းကိုမကြည့်မရှုနိုင်ကြတော့တို့အကျိုးငါအေပရမတ်ထတန်ခိတိက္ခာကျမ်းကိုရေးသားရပြီတည်းဒီပရမတ်ထတန်ခိမှာအဘိဓမ္မာနဲ့ပတ်သက်တဲ့ဥပမာတရားတွေကိုလေဒီဆာရောဖျားရှင်းပြတဲ့အတိုင် အဲရေးပြထားတယ်ဗောနော်ဘာလာပြန်ပြီးရေးပြတာအဲတော့ဒီစားအုပ်ကိုဖတ်ရင်ဒေဒီဆရာဖျားကြီးရဲ့ရှင်းပြချက်အပြီးတမတရားတွေကိုရှင်းပြချက်ကိုကဖတ်ခွင့်ရတာပေါ့နော်သိခွင့်ရတာပေါ့အဲလိုရေးတဲ့ခါမှာလဲဟိုဒီခုနအဖွင့်ကျမ်းအဖွင့်ကျမ်းနေဆိုတာခုနပြောသလိုပေါ့ဖျားရဲ့တရားကိုလေ့လာတဲ့ခါမှာ ဒါနဲ့တင်းကျို့ကတော်တော်လေးအရာရောက်တာ။ဖတာကတော့ဓမ္မစက်ကြရဲ။ဒါပေမဲ့သဒ္ဒါနဲ့တင်းကျို့တတ်မှဓမ္မစက်ကြအောင်ကောင်းကောင်းနားလည်မှာ။ဖတာကအနတ္တလက္ခဏာတို့ဖတာကအာမာတ္တိဗရဏနတို့သဒ္ဒါနဲ့တင်းကျို့တတ်မှဗာမြန်မာလူဗာသာပြန်ထိုင်ရင်လည်းတင်းကျို့တတ်မှသဘောပေါက်မှာ။ဗာဠိလိုဆိုရင်လည်းသဒ္ဒါကိုတင်းကျို့အောင်တတ်မှပေါ့။ဒါကြောင့်မို့လို့ tuan ဒီပိဋကစာပေနဲ့ပတ်သက်တဲ့ အဲစ uh, um the ာအုပ်တွေကိုဖတ်လိုက်တဲ့အခါမှာဂျိုးဂျာဂျိုးဂျာမှသူက grammar ရှင်းလင်းချက်တွေပါပါလာတယ်။ grammar ရှင်းလင်းချက်တွေပါ၊ linguistic grammar ရှင်းလင်းချက်တွေပါပါလာတော့သင်ဘူးတဲ့လူကပြဿနာမရှိဘူး။မသင်ဘူးတဲ့လူကရှုပ်နေတာပဲအဲစာအုပ်တွေ။ဒါကြောင့်ဒီစာအုပ်မှာတော့ဟိုဟာတရားရည်အတွက်ねများစွာစီးစစ်စိတ်ခံခြင်းကိုမပြူပဲတဲ့เนาะ။ဒီဒီစာအုပ်က grammar ရှင်းလင်းချက်တွေမပါဘူး။ အဲ့အတွက်ရည်ရွယ်ချက်ကိုနိုင်ကလူတွေအတွက်ရည်ရွယ်ထားတာလူတွေအတွက်ရည်ရွယ်ထားတာဖြစ်တဲ့အတွက်ကြောင့်မပမပဘူးဆိုမြဲအများကြီးဟိုအများကြီးမပတာပြောတာဂျိုးကြဂျိုးတာတော့နည်းနည်းနဲ့အများရောပမှာပေါ့အဲ့လူတွေအတွက်ရည်ရွယ်ထားတာဖြစ်တဲ့အတွက်ကြောင့်သူက grammar challenge တွေသိပ်ပါမှာမဟုတ်ဘူးအဲ့တချို့စက်ကလုံးလေးတွေတော့မလွဲမဆောင်တိုင်းသူကပမှာ ဒီတင်းကျုပ်ဘာသာဒီခါမှာကြာတော့ grammar ရှင်းလက်ချက်တွေအများကြီးပါရဲ့အဲသူကရည်ရွယ်ချက်ကလေလူတွေအတွက်မဟုတ်ဘူးအဲဦးစင်းနေတွင်နေအတွက်လုတ်ထားတာဒါကြောင့်မလို့ဒီမှာဒီစလုံး၄ရှင်းတဲ့ခါမှာကုန်ခွဲပြလိုက်တယ်တာရယ်တာဓမ္မရယ်ခဏရယ်ဩတ္တမရယ်အဲတာကဘာတွေပဲရှိတယ်အဲတာဓမ္မကဘာတွေပဲရှိတယ်ခဏကဘာတွေပဲရှိတယ်ဩတ္တမကဘာတွေပဲရှိတယ်အဲခက်တဲ့နေရာလေးတွေပေါ့နော်ဒါလုတ်ပြန်ပြီးတော့မှအဓိပ္ပာယ်ကိုပြန်ရှင်းပြန်နှစ်မျိုးသွားတာပေါ့နော် ကรามဆိုင်လည်းအသေးပဲရှင်းလိုက်။အဲ့ဒီတော့ဒီမှာပဲရထားရအောင်။